ဝဇန်ဘက်မှဒေါဟာကိုသွားတဲ့ကာတာလေးကျောင်းလိုက်လေယာဉ်နဲ့တည်ဆောင်လာတယ်။အမေရိကန်ဒေါ်လာ36.36ကျပ်မှုရှိတဲ့ကြံကြူတွေကိုမလေးရှားလေဆိပ်ကောက်ခွန်ကဖမ်းဆီးရမိခဲ့တယ်လို့အရာရှိတွေကအေဘီလာ10ရက်နေ့မှာပြောကြားသွားပါတယ်။2019ဇန်နဝါရီလက ဒီကိစ္စကိုစုံစမ်းစစ်ဆေးမှုတွေပြုလုပ်နေပြီးတရားခဏ်ကိုတော့မဖမ်းမိသေးဘူးလို့သိရပါတယ်။တကဘာလုံးမှာကြံ့ကြူရောင်းဝယ်ကုန်သွယ်မှုကို UN ကတားမြစ်ထားပါတယ်။ဒါပေမဲ့အာရှနိုင်ငံအချို့မှာတော့တိုင်းရင်းစိတ်တွေမှာပါဝင်တဲ့ပစ္စည်းတစ်ခုအနေနဲ့ဖို့တန်တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်မမျက်စုခိုင်ပါ။